ရခိုင်ပြည်နယ်ဝင်းကြီးချုပ်တာဝန်ကနေမနေ့ကအနားယူလိုက်တဲ့ဦးမောင်မောင်အောင်ဟာစစ်တွေမြို့ဒေသခံတွေနဲ့တွေ့ဆုံစကားပြောခဲ့တဲ့နေရာမှာလာမယ့်ရွေးကောက်ပွဲမှာရှင်ပြိုင်မယ့်အကြောင်းပြောခဲ့ပါတယ် RFA တတင်းနောက်မတ်ရွှေမြင့်စုကတင်ပြထားပါတယ်ရှင်ဦးမောင်မောင်အောင်ကိုမနေ့ကဝင်းကြီးချုပ်တာဝန်ကနေငင်းစားယူခွင့်ပြုလိုက်ကြောင်းနိုင်ငံတော်သမ္မတကမိန့်စာထုတ်ပြန်ခဲ့တာပါသူဟာလာမယ့်နိုဝင်ဘာလအတွင်းမှာကျင်းပမယ့်ရွေးကောက်ပွဲမှာအမ်းမြို့နယ်မှတ်တင်မဲဆန္ဒနယ်ကနေပြည်နယ်လွှတ်တော်ကိုယ်စားလှယ်အဖြစ်ဝင်ရောက်ရှင်ပြိုင်မှာဖြစ်တဲ့အတွက်ဝင်းကြီးချုပ်ယာတုကအခုလိုနှုတ်ထွက်လိုက်တာဖြစ်ပါတယ်။ဝင်းကြီးချုပ်နေရာကိုအရွေးချယ်ခံလွှတ်တော်ကိုယ်စားလှယ်တွေကခန့်အပ်ရမယ်လို့ဥပဒေမှာပြဋ္ဌာန်းထားတာကြောင့်ဥပဒေနဲ့အညီဆောင်ရွက်ခဲ့တာလို့ဦးမမအောင်ကဒီကနေ့တွေ့ဆုံပွဲမှာပြောပါတယ်။ကျွန်တော်ဒီဝင်းကြီးချုပ်တာဝန်ဒီရွေးချယ်ခံလွှတ်တော်ကိုယ်စားလှယ်ဖြစ်ရမယ်ဆိုတဲ့ဖွဲ့စည်းပုံအခြေခံဥပဒေအတိုင်းကျွန်တော်တို့ဥပဒေနဲ့အညီဒါဆောင်ရွက်ရခြင်းဖြစ်ကြောင်းပြောပြရစီလက်ရှိလက်လက်နေတဲ့ရခိုင်ပြည်နယ်ဝင်ကြီးချုပ်နေရာကိုရခိုင်ပြည်နယ်အစိုးရဖွဲ့စည်းမှန်ကိန်းနဲ့စီးပွားရေးဝင်ကြီးဌာနပြည်နယ်ဝင်ကြီးဦးမြအောင်ကိုခိတ္တယာယီတာဝန်ပေးအပ်ထားပါတယ်ဝင်ကြီးချုပ်ဟောင်းဦးမောင်မောင်ကဒေတာတွင်းတည်ငြိမ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိစ္စတွေအတွက်ရခိုင်ပြည်နယ်အစိုးရအဖွဲ့ကိုအကြံဉာဏ်တွေပေးပြီးစစ်တွေမျိုးမှမျိုးမီမျိုးဖတယောက်ဖြစ်ဆက်လက်နေထိုင်သွားမယ်လို့ပြောပါတယ်လာမယ့်ရွေးကောက်ပွဲအတွင်းလွတ်တော်ကိုယ်စားလှယ်ဖြင့်ဝင်ရောက်ရှင်ပြိုင်မယ့်ကိစ္စနဲ့ပတ်သက်ပြီးဦးမမအောင်ကသူ့ရဲ့သဘောထားကိုအခုလိုပြောပါရယ်။ဒီနေ့ကျွန်တော်လွတ်တော်ကိုယ်စားလှယ်ဖြင့်ရွေးချယ်ခံခြင်းသည်ရွေးချယ်ခံလွတ်တော်ကိုယ်စားလှယ်တရားအနေနဲ့တိုင်းရင်းသားများရဲ့အကျိုးကိုပြည်သူတွေရဲ့ဆန္ဒတော်၎င်းနိုင်ငံတော်ရဲ့လိုအပ်ချက်မှ၎င်းကျွန်တော်တာဝန်ထမ်းဆောင်ဖို့ဖြစ်ပါရယ်။အကယ်၍ပြည်သူတွေကမကြိုက်ဘူးနိုင်ငံတော်ကမလိုအပ်ဘူးဆိုတဲ့ကျွန်တော်ကတော့တာမန်ပြည်သူတရားအနေနဲ့ပဲဒါကျွန်တော်အနာဂတ်မှာဒါကျွန်တော်နိုင်ငံဒေတာတွေကျွန်တော်ဆောင်ရွက်တော့ဖို့ရှိပါတယ်။ဥမမအောင်ကဝင်းကြီးချုပ်ယာတုကလည်းနှုတ်ထွက်သွားပြီမယ်။ရခိုင်ပြည်နယ်တည်ငြိမ်အေဂျင်စီကိုဆက်လက်ဝိုင်းဝန်းကြိုးပမ်းသွားမှာဖြစ်တာကြောင့်ဒေတာခန့်တဲ့အနေနဲ့တစုံတရာစိုးရင်ကြောင်းကြဖို့မလိုဘူးလို့လည်းဥမမအောင်ကပြောဆိုခဲ့ပါတယ်။ယနေ့ကျွန်တော်ဝင်းကြီးချုပ်တာဝန်အပြောင်းအလဲရှိတော့ညာလေကျွန်တော်ကသာပြောင်းသွားတာပါ။ဒီမှာရှိတဲ့ပြည်သူများခံယူချက်တွေဥပပေါင်းဆောင်ရွက်မှုတွေလက်ရှိတည်ငြိမ်မှုကိုထိန်းသိမ်းတဲ့ဟာတွေတော့ရခိုင်တိုင်းပဲထိန်းသိမ်းသွားနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်ကျွန်တော်လည်းဒီစစ်တွေမျိုးပါပဲเนาะဒါဆက်တဲ့နေထိုင်ပြီးတော့ဒီကမြို့ကြီးမြို့ဖန်များနဲ့အတူတူကျွန်တော်တို့ပြည်နယ်ကြီးပြည်နယ်ရေးတွေတာကျွန်တော်ဆက်လက်ဆောင်ရွက်တော့မှာဖြစ်ကြောင်းကြိုပြောပြပါစီဥမမအောင်ဟာပြည်တော်စုဆိုရအဖွဲ့နေဆက်ရေးရဝန်ကြီးဌာနဒုတိယဝန်ကြီးဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးနောက်ပြီးခဲ့တဲ့2014ခုနှစ်ဇူလိုင်လ1ရက်နေ့ကရခိုင်ပြည်နယ်တပ်မတော်သားလွှတ်တော်ကိုယ်စားလှယ်အဖြစ်ပြောင်းလဲပြီးရခိုင်ပြည်နယ်ဝန်ကြီးချုပ်ဖြစ်တာဝန်ယူခဲ့တာဖြစ်ပါတယ်။နိုင်ငံတော်သမ္မတကနားပေးလိုက်တဲ့အထဲမှာကရင်ပြည်နယ်ဝန်ကြီးချုပ်ဦးစောမင်းလည်းပါဝင်ပါတယ်ရှင်။